မြန်မာပြည်ဝေဒတနာတရားစီရင်နိုင်ငံစဉ်ကြံပွားရေးဆက်လုပ်ကြည့်နိုင်ရှိရဲ့ဆက်တလာ2005ခုနှစ်တုန်းကခွဲချင်းကမ္မထာနာဆရိယဆရာတော်ဥပ္ပဉ္စနန္ဒအရှင်ကြီးကဟောကြားအပ်သောသစ္စာ၄ပါးတရားတော်သာသနာတော်နှစ် 2549 ခုနှစ်ကောသာတက္ကရေ 1368 ခုနှစ်သံဃာမုန်းလ18ရက်တက္ကရေ 2005 ခုနိုဝင်ဘာလ10ရက်ရန်ကုန်တိုင်းပန်းဟန်းမြို့နယ်နတ်မောက်လံမဘဝိပဒနာဖွဲ့ချုပ်ကြီး၌ဆင်းရင်ကျင်းပ18တော်ဘဝိပဒနာ10ရက်စကန်းရက်4ရက်မြောက်နေ့ညနေပိုင်းတရားဖြင့်ဟောကြားအပ်တော်တည်ခြင်းတရားကိုပွားများထားကြတတရားပိုင်းတရားတော်ဒီတရားတော်ကိုမဟုတ်ကြမနာကြမိမှာတရားပန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနှင့်ရှိခိုးကြီးညိုမှာဖြစ်တဲ့အတွက်လေးလေးစားစားအာယုံပြုထားကြပါနမောတ္တယတမဟိမတောယတဓမ္မောနာနမောတ္တယတမဟိမတောယတဓမ္မောနာနမောတ္တယတမဟိမတောယတဓမ္မောနာယတမဟိမတောအကျင့်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခပါရမီသီဟုသောပါရမီ7ပါးပြား30များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဘာဝစာပစ္စည်းကိုဆွန်ញံသမိသားကိုဆွန်ញံသမီးများကိုဆွန်ញံသင်္ဃာကြီးငယ်ကိုဆွန်ញံတက်ကိုဆွန်ញံသည်ဟုသောဆွန်ញံကြီး5ပါးကိုဆွန်ញံသည်ဟုသောတကောသိတိအစွမ်းကြောင့်ပါတရဝါပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းစေမျိုးပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဘုရားပြည့်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟူသောတရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဒေဝပုဒ္ဒမံကိလေသမံခန္ဓာမံမစ္စုမံပိသင်္ကာရမံတည်းဟူသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုရိအာနိဝိမာအိစေဒိဋ္ဌေလိညာစေပါဝိစာတို့ကိုသိမြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရစရိယာကိုခန္ဓာရဏံပင်မကြီးစွာချောင်းမြေချောင်းကျင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ယသာဗုဒ္ဓသာတကောရှင်သိတိရှင်အကျင့်သစ္စာလေးပါတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလင်အယိမူလရှိသော1500ကိလေသာတည်းဟုသောအမိုက်မှောင်သည်နာမကြံမကျွင့်ပြည့်ချင်းမလားပြည့်စည်ရသဖြင့်နင်းမြပင်ရှိတော်မူတော့ကြည်သာသာဗုဒ္ဓသာတကုရှင်သိတိရှင်အဝိဇ္ဇာလျင်ယိမူလရှိသောသံဃာယကိတိသာတိဟုသောမိုင်မှောင်ခြင်းစဉ်ထိုသစ္စာလေးပါးတရားသိမြင်ပြခြင်းကိုတော်မြတ်ကြီးအာမေသူတော်သူမြတ်လူမြတ်တို့ခြင်းနဲ့ယံမြောဘုရားတပည့်တော်သည်နမောမင်္ဂလာတဏလည်းဥစ္စာ၌ရှိစွာကောယောပူဇော်မြတ်တို့ကိုယ်ဝေဆွေ၍သခိုးခြင်းသည်အထုမိညာမစဲအမြဲမကွာမစွာမသွေးဖြစ်ပါပေ၏။တိမီနာဗုဒ္ဓဘာနာမီနာဤသို့ဘုရားရှင်အားရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေတနာကြောင့်မေမအောင်ဒီကင်အောင်ကြွေးခြင်း၍အောင်မြင်ရန်မြောဘုရားတပည့်တော်၏။ဩဓမ္မကမအောင်ဒီကင်အောင်ကြွေးခြင်း၍အောင်မြင်ရန်မြောသင်္တော်ရှင်တရားနာပိဋကပေါင်းသူတော်ကောင်းတို့၏ယထိတ်စီတသောအခြင်းအရင်လိုရှိအပ်တောင်းတသည့်ကောင်းကျိုးချမ်းသာချက်ပြင်းငလာဖြစ်တွေ့သည်ယတိဇာတိယံပြင်းပြလို့ရှိရတော်နာသည့်အတိုင်းသမိတ်ဇတုခင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံဤအံမြောက်ချီရအောင်ကြီးပြည့်စုံပါစေတည်းသည်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ယနေ့မိမိတို့ရဲ့ခန္ဓာရရှိထားတဲ့အတိခန္ဓာကြီးပေါ်မှာမပြတ်မလန်းနဲ့ဒီယုံနဲ့နှစ်ပါးတွင်နေလို့ရှင်နေခွင့်ရတဲ့အခိုက်အတန့်လေးဆိုတာလည်းမြဲရဲ့လားဒါကြောင့်မလို့မိမိတို့ဆင်ရဲရမှာဆင်ကျင်ရမှာကငါဤအသက်ဒီမမြဲပါတကားဆိုတာကောမဆင်ကျင်ရဘူးလားငါဤအသက်ဒီမမြဲပါတကားဆင်ကျင်ကြည့်ပါဦးငါဤတက်ကမမြဲတယ်လို့ပဲတဲ့ဟာဒီယုံနံကြီးရဲ့ဖြစ်ချင်းပြည့်ချင်းချုပ်ချင်းဆိုတဲ့သိချင်းတရားကြတော့မမြဲဘူးလားမြဲလားမြဲတယ်ဒါကြောင့်မလို့ငါဤသိချင်းဒီမြဲပါတကားစဉ်းကျင်ကြည့်လိုက်ပါဦး
နှစ်ခုကိုပေါင်းပြီးတော့ပြန်ဆင်ခြင်းငါဤအသက်ဒီမမြဲပါတကားငါဤသိခြင်းဒီမြဲပါတကားမိမိတို့ရဲ့ခန္ဓာမှာတဲ့အမြဲတမ်းနှလုံးသွင်းဆင်ခြင်းပြီးတော့အသေးကိုအမှတ်ရသေးတဲ့အကြောင်းဆိုရင်မမှန်ဘူးလားအဲ့လိုသိခြင်းတရားကိုအမှတ်ရတဲ့ပုဂ္ဂိုလ်ဒီအချိန်မရွေးသိနိုင်တဲ့ဟောဒီခန္ဓာကိုယ်ကြီးကလေတဲ့ဒီလိုရဲ့တဲ့ဟောဒီခန္ဓာကိုယ်ကိုပြန်ကြည့်ရင်ငါရဲ့သက်ဒီသိခြင်းသာလျှင်အဆုံးရှိကြည်ဤတကားဒီလိုရဲ့ဟောဒီယုံနာဒီသမာအဆုံးရှိရှိလေခန္ဓာဒီဇာတိသရမဏမလာဘူးလားဒါကြောင့်မလို့ယက်တိထားတဲ့ဟောဒီခန္ဓာယုံနာဆိုတဲ့ရှင်ခြင်းတရားဒီအတိမအဆုံးမရှိဘူးလားဒါကြောင့်ငါဤအသက်ဒီသိခြင်းသာလျှင်အဆုံးရှိကြည်ဤတကားမိမိတို့ကလည်းမိမိတို့ဆင်ခြင်ရမှာနော်ငါဤအသက်ဒီမမြဲပါတကားငါဤသိခြင်းဒီမြဲပါတကားငါဤအသက်ဒီသိခြင်းသာလျှင်အဆုံးရှိကြဤတကားရောရရဲ့လားအလိုက်တင်မိနေတာလားဆင်ခြင်ရမှာနော်မဆင်ခြင်နဲ့မိရောနေတဲ့အတွက်ကြောင့်လို့ဒါကိုလိုက်ပြီးတော့ဒါရဲ့သင်ပြရတယ်လို့ဖြစ်နေတာငါဤအသက်ဒီမမြဲပါတကားငါဤသိခြင်းသည်မြဲပါတကားငါဤအသက်သည်သိခြင်းသာလျှင်အဆုံးရှိကြည်ဤတကားဓမ္မအဆုံးရှိသိခြင်းမှာပဲအဆုံးရှိတယ်အဲ့တော့မိမိတို့ကအဲ့လိုနှလုံးသွင်းပြီးတော့သိခြင်းနေရင်ဒီခန္ဓာကိုယ်ကြီးပေါ်မှာတဲ့အတိတရားလေးတွေရဲ့သဘောထားဟာတဘဝတခန္ဓာရလို့သူများတကားတွေသိသွားတာကိုမြင်ရတိုင်းမြင်ရတိုင်းမှာတဲ့အတိလေးလားအတိကြီးလားတဘဝတခါသိရတာကအတိကြီးနော်အာရိခန္ဓာကိုယ်ထဲမှာကြည့်လိုက်မယ်ဆိုရင်ယုံဉာဏ်ဓမ္မတွေဟာစက္ကမလတစ်စက်နဲ့တစ်ခွဲခွဲတစ်သေးသေးနဲ့မတိပြဘူးလားမိမိတို့ကြားခဲ့တဲ့ဟောဒီရှင်းပိုင်းကတဲ့ငါဤအသက်ဒီမမြဲပါတကားဆိုတဲ့ဒီတရားလေးတွေပေါ်မှာရုပ်ဆိုခဲ့တဲ့အတန်ကြီးမိမိတို့ကြားခဲ့တဲ့ကြားပြီးစိတ်ကြီးမှန်သမျှရှိသေးလားမဖြစ်ခဲ့လို့လားမဖြစ်ခဲ့တဲ့တရားတွေမှန်သမျှရှိစမ်းနဲ့ချုပ်ပြောက်ပျက်စီးသွားတာဟာအလွန်မလင်းမြန်ဘူးလားဖြစ်တဲ့တရားတွေကလည်းပဲဆက်ကဆက်ကနဲ့ဖြစ်သွားပြက်သွားတဲ့တရားတွေကလည်းပဲဒလဲဆက်ပြက်ပြနေတဲ့တရားတွေဟာတဲ့တခြားမှလားခန္ဓာမှလားခန္ဓာမြန်ဆက်ရင်တွေ့ဖို့တွေ့ရမှာနော်ဒါကြောင့်မလို့ကိုကသိနေတယ်ဆိုပေမဲ့ရှေ့ကတိုင်ပြတာလေးကိုအလိုက်တင်နေညွတ်နေတာတဲ့သူ့ရဲ့တဲ့ဖြစ်ပေါ်သွားတဲ့တရားလေးတွေချုပ်ပြောက်သွားတဲ့တရားလေးတွေကိုနှလုံးသွင်းသိခြင်းမယ်ဆိုရင်သို့ဖြစ်ခြင်းပြည့်ခြင်းလင်းမြန်ခြင်းသိခြင်းလီလာပါရကံဖြစ်ခြင်းပြည့်ခြင်းလင်းမြန်ခြင်းသိခြင်းနိလပါရကံအခုကြည့်လေစူသွားတဲ့အတန်လေးတွေဒီပင်ရှိသေးလားမိမိတို့ကြားခဲ့တဲ့ကြားသည့်စိတ်တွေကိုရှာလို့တွေ့သေးလားဒလက်ဆက်တစ်ပွဲပွဲနဲ့ဖြစ်ပြီးတော့ပြက်မွေးပြီးတော့သိနေတာဒီတခြားမှာလားခန္ဓာမှာလားငါကောင်သူကောင်ရဲ့သဘောလားခန္ဓာသဘောလားသူသူငါငါအလုံးဒီခန္ဓာရထားတာကိုရတာတဲ့ခန္ဓာကိုယ်ကြီးကိုကကျေတော်ရှင်မဟုတ်ဆရာတော်ပြကြီးဟောကြားခဲ့တဲ့တရားဒေသနာထဲမှာပြန်ကြည့်ရင်ဘာနဲ့ပါပဲရှိသေမာနဲ့သိတာပါပဲရှိတာတော့သေမာနဲ့သိတာကိုရှိတာကိုကိုယ်ခန္ဓာကိုဉာဏ်သွင်းတော်လည်းပဲတဲ့ပြောခဲ့တဲ့အတန်လေးတွေကြားပြီးတဲ့ကြားသိစိတ်လေးတွေရဲ့ယုံဉာဏ်လေးတွေဒီပင်နဲ့ဖြည့်ပြီးတော့သိမလို့ဖြစ်လားကဲကြည့်လိုက်တော့မရှိတော့ဘူးဆိုတော့သိမသွားဘူးလားအမှန်တကယ်ကမပြဘူးလားဒါကပြတာလို့။အမည်ခန္ဓာမှာပြနေတဲ့တရားတွေဟာအလွန်လျင်မြန်ဖြစ်ပြနေတဲ့သဘောတည်းတည်းတဲ့။ကိုယ့်ရဲ့သံတမာကိုကိန်းပြီးတော့တည်ပြီးတော့ကိုတဲ့သက္ကမလဒလဇပြနေတဲ့အတွက်မိမိတို့ရဲ့သိခြင်းတရားကိုအဝေးကြီးသွားမမှတ်နေ။ကျန်းကျန်းမာမာသွားနိုင်လာနိုင်လို့ငါတော့မသိနိုင်သေးဘူးလို့မတွက်ပါနဲ့။ဒါကြောင့်လည်းမိတော့တဲ့ဒိမေပေကြီးအလွန်ဒီယခုလည်းသိနိုင်ပါရကံသိမဲ့ပေကြီးအလွန်ဒီယခုလည်းသိနိုင်ပါရကံသိမဲ့ပေကြီးအလွန်ဒီယ
ခုလည်းသိနိုင်ပါတကမိမိတို့ရဲ့တန်တမ်းမှာအဲ့လိုအလွန်နိကတဲ့သိခြင်းတရားဒီကိုယ့်ကိုအမြဲတမ်းချင်းချောင်းနေပါလားလို့စဉ်းကျင်တဲ့ပုဂ္ဂိုလ်မှာတဲ့မိမိတို့သိခြင်းတရားကိုကောင်းစွာအဲ့လိုသိဉဏ်စွာအတိတရားကိပြီးစဉ်းကျင်နိုင်တဲ့မြည်သူမဆိုအကျိုးဘယ်နှမျိုးရမယ်အကျိုး7မျိုးရမယ်အကျိုး7မျိုးကအခုလိုသိခြင်းတရားအလွန်နိကနေပြီးဖြစ်ချင်းဖြစ်ချင်းကလည်းလွန်မြန်လို့ယုတ်တိကလည်းပဲသိနိုင်တယ်ချက်ချင်းကြီးလည်းသိနိုင်တယ်ဆိုတဲ့သိချင်းတရားပေါ်မှာသိချင်းနိုင်တဲ့ပုဂ္ဂိုလ်ဒီအာကုသိုလ်တရားတွေကိုကြောက်ရွံ့နေတွေ့ကြမလို့ကုသိုလ်10မျိုးကိုမပြတ်မလတ်ပြုလုပ်ခြင်းဆိုတဲ့အကျိုးမရဘူးလားအဲ့ဒီခန္ဓာကိုယ်ကြီးကကြည့်လေခန္ဓာရဲ့သဘောသွားကဓာတိပစ္စယသရမဏဆိုတဲ့ကိုကဖြစ်ပြီးရင်ပြက်မွေးပြီးရင်သိတာကလို့လို့ရှိသေးလားသာမန်ဒီအတိတရားဒီခန္ဓာမှာကိနေတဲ့အတွက်ကြောင့်မလို့သတိမထားလို့မသိခဲ့ခင်နဲ့သတိထားသိခြင်းမယ်ဆိုရင်နဲ့နေစရာမရှိတော့အောင်ကိုပဲအတိတွေကထပ်နေတဲ့အတွက်ကြောင့်မလို့ချက်ချင်းသိနိုင်တဲ့အဖြစ်လေးကိုတွင်းမိတိုင်းတွင်းမိတိုင်းမှာမိမိတို့အတွက်အားကိုးရာသိချရာတဲ့ကုသိုလ်တစ်ခုခုတော့အရမယူဘူးလားဘာသိခြင်းနိုင်မအသေးချင်းတရားကိုသင်ကျင်နိုင်တဲ့ပုဂ္ဂိုလ်ဒီပြစ္ဆုတ်ပံမှာသင်ကျင်ပြစ္ဆုတ်ပံမှာတဲ့အကျိုးတရားတွေကကုသိုလ်10မျိုးမပြတ်မလတ်လုပ်ချင်းဆိုတဲ့အကျိုးတရားမရဘူးလားဒါရီမကသေးဘူးဟောဒီဝိသုံးပါးထဲမှာရှိလိုက်တော့တဲ့ဘုံသုံးပါးမှာမိမိတို့ပြန်ကြည့်တဲ့အခါမှာကာမ7ဘုံလည်းပဲခန္ဓာ5ပါးသိမှနဲ့သိတာမိမိတို့မှာရူပဘုံဆိုတဲ့အဲ့ဒီဇမာရီလည်းပဲခန္ဓာရထားတော့သိမှနဲ့သိတာပဲပါတယ်အရိဝတ်ဓမ္မာရီကြီးတော်လည်းပဲတဲ့ခန္ဓာရထားတဲ့သေမာနဲ့သေတာပဲပါတယ်ဆိုတော့ဘုံသုံးပါးကြီးတစ်ခုလုံးကြည့်တော့ဘာနဲ့ပါလဲဟောသေမာကလည်းပဲခန္ဓာရဲ့သဘောသာမန်ခန္ဓာပါတိသံသေသွားတော့လည်းဘာလို့သေတာသာမန်ခန္ဓာပြတ်သွားပြီးပင်ခန္ဓာသေတာဒါကြောင့်ပြတ်တော့လည်းပါတိသံဒီမှာနဲ့သေတာဒီခန္ဓာသဘောဒုက္ခသစ္စာကိုဟောနေတယ်ဆိုရင်မှန်မှန်အဲ့ဒီဒုက္ခကိုမသိတဲ့အတွက်ကြောင့်မလို့တဲ့ကျင့်တ်စရာကောင်းတဲ့ဘုံဘဝမှာပြည့်ပြည့်စုံစုံနဲ့ထဲထဲဝဝနေနေတာလေးကိုငါတည်ဟုတ်ပါလားလို့သဘောပြနေတာကသနာဆွဲလန်းနေတာကဒီဘုံဒီဘဝဒီခန္ဓာလေးကိုမမောကြွတာမှုမကကြွတာလုံးအာတိတဲ့အတွက်ကြောင့်မလို့မရရအောင်ပြန်ကြိုးစားနေတာကပရိသတ်သမုပ္ပါဒသဘောတရားရပြန်ကြည့်လိုက်တဲ့အခါကျတော့ဟောဒီခန္ဓာမိမိတို့ရထားတဲ့သီမာနဲ့သီတာပဲရှိတဲ့ဒုက္ခသစ္စာကိုမသိမှုကြောင့်ခင်းနေဆွဲလန်းနေအာထုတ်တယ်ဆိုတဲ့သောအကွက်ကအကြောင်းတရားတွေကပြန်မပေါ်ဘူးလားပေါ်တဲ့အတွက်ကြောင့်မလို့လေးအကွက်မှာရတဲ့ဇာတိခန္ဓာ၅ပါးဘုံသုံးပါးမှာစိုက်တဲ့နေရာလဲလိုက်သမ်းပါတဲ့သီမာနဲ့သီတာပဲသဖြစ်ဆုံးပံမှာလဲသီမာနဲ့သီတာနောက်တကအနာကသံဃာပြန်ကြည့်တော့လေသီမာနဲ့သီတာသာမန်သီစရာတွေနဲ့သီတဲ့သဘောတာလေဟောဒီဘုံသုံးပါးထဲမှာလက်နေတာဒီတစ်စက်ကလေးမှမကောင်းပါလားဆိုတာကိုသိချင်းတရားသင်ခြင်းတဲ့ပုဂ္ဂိုလ်ကသဘောပေါက်တဲ့အတွက်ကြောင့်မလို့ဒီဘုံကြီးဟာအသေးဘုံကြီးမို့လို့ပြောကြမှာမဟုတ်ဘူးလေဟုတ်ကောဟုတ်ပြီရဲ့လားဒီနေ့တော့ပြောစရာမဟုတ်ပါလားဆိုတာကိုကသဘောလာလေသီလိုက်နောက်တစ်ဘဝလာလေသီလိုက်ပါသီတာပါတိတာမသိတော့မခင်ဘူးလားမကြိုးစားဘူးလားဘာခန္ဓာပြန်ရအတိခန္ဓာပြန်ရလေဘာပြန်ရလေအတိခန္ဓာဒုက္ခသစ္စာလို့မသိတာကအဝိဇ္ဇာဖြစ်เสียဘာခန္ဓာပြန်ပေါ်ဦးမှာအတိခန္ဓာပဲပြန်ပေါ်မှာပြီအဲ့တော့ဘုံသုံးပါးရှိတဲ့မှာလက်ကျင်လာလေတဲ့အပိတဲ့ပါထပ်နေတဲ့ဘုံကြီးမို့လို့ပြောပြတဲ့သက်မှမသိပါလားလို့သိချင်းတရားကိုသင်ခြင်းတဲ့ပုဂ္ဂိုလ်ဒီဒီအကျိုးတရားကိုကောင်းစွာသိသွားတယ်ဘုံသုံးပါးရဲ့ပြောကိုမပြောချင်တော့ဘူးလေဘာကြောင့်ပါလဲဘုံသုံးပါးရဲ့ဘယ်နေရာကြီးလိုက်ကြီးလိုက်သိတာကြီးပဲမသိတာပါလားဖြစ်နေကြတာသွားနေကြတာလှုပ်ရှားနေကြတာတဲ့သိမလို့ကျက်ပြက်စီးသွားတော့မသေးသွားဘူးလားတက္ကလာနဲ့သိမလို့ဖြစ်လာတယ်သိသွားတယ်နောက်တစ်ခါလာလဲသိမလို့ဖြစ်လာတယ်သိသွားတယ်အမြင့်ဘုံသုံးပါးနဲ့လက်ကျင်တော့လေတဲ့သိမလို့နဲ့သိတာသိမလို့နဲ့သိတာဒါပဲရှိနေတဲ့အတွက်သိမလို့ကလည်းဒုက္ခသစ္စာပဲသိတာကလည်းဒုက္ခသစ္စာပဲအပြောပြန်မဟုတ်တာကိုပြောပြန်မဟုတ်ပါတော့သိသွားတဲ့အတွက်ကြောင့်မလို့ဘုံသုံးပါးမှလာလာမှမပြောတော့ဘူးဆိုတဲ့အကျိုးတရားကလည်းဘာသင်ခြင်းမှဒါကြောင့်မလို့ငါကြီးတက်တည်မမြဲပါတကားငါဤသိခြင်းဒီမြဲပါတကား
ငါဤသက်ဒီပြေခြင်းမှာတည်းအဆုံးရှိခြင်းဤတကားမှန်ကောမှန်ရဲ့လားပါရိခန္ဓာကိုကြည့်တဲ့မှာယုံ난ဓမ္မတွေဒီတစ်ဖက်ဖက်တစ်သက်သက်နဲ့ဖြစ်နေပြည့်နေတာကလည်းအလုံးမလင်းမြန်အောင်လားဟောလင်းမြန်လာရဲ့အတွက်ကြောင့်မို့သေသေးကဝေးလာနေလားဒါကြောင့်သင်္မေပေးကြည့်အလုံးကြီးယခုလဲသိနိုင်ပါတကားဆိုတာအမြဲသိခြင်းတော့အဲ့လိုသင်ခြင်းတဲ့ပုဂ္ဂိုလ်ဒီမမေ့မလျော့နေတဲ့ကုသိုလ်တရားတွေကိုကျူးစားခြင်းဆိုတဲ့အကျိုးရတယ်အဲ့ဒီဘုံတို့မကြီးကအမေဘုံကြီးမလို့ပြောကြံမို့ပါလားဆိုတဲ့အတွက်ပြောကြံမို့တဲ့ဘုံကညှော့မြောက်အောင်လဲသူမကြိုးစားဘူးလားဒါဒုတိယအကျိုးရမှာနော်အဲ့ဒါလို့ဆိုတော့သူ့ရဲ့စံတမ်းမှာတတိယအကျိုးကဘာရလဲပြီးတော့ကိုယ်နဲ့အသက်ကိုမငှက်ွက်တော့ဘူးရဲ့ရဲ့စွန့်နေတဲ့သဘောရှိသွားပြီတည်ရဲသွားတဲ့သဘောပေါ့နော်ဘာကိုသင်ခြင်းလို့အဲ့ဒါလို့သင်ခြင်းတဲ့ပုဂ္ဂိုလ်ဒီအကျိုးတရားကိုရသလိုနောက်တစ်မျိုးတို့ပြီးကြည့်လိုက်တော့တဲ့ရောက်လာတဲ့အခုတုံမှန်တမျှကိုမပြုတော်ဘူးလေပြုရမှာဆက်ဆုပ်သွားပြီလေဒါမြင်အခုတုံတရားတွေကိုသူတည်ရတဲ့ပြုရမှာဘာကြောင့်ဆက်ဆုပ်လဲပြီးတော့ချက်ချင်းသိနိုင်သွားတဲ့အတွက်ဒီအခုတုံတရားတွေငါ့အတွက်အပေကျစေတဲ့အကြောင်းများတွေဖြစ်လို့ဘယ်တော့မှရအောင်မယူတော်ဘူးဆိုပြီးတော့အမြဲစင်ကျင်တတ်တဲ့အသိလေးသိမတော်ဘူးလားအတိမဥက္ကေကုတုံတရားတွေထုတ်မဲ့ဟာဉာဏ်ကိုရအောင်ယူမယ်ဆိုတဲ့သောအာတိတာမြင့်တဲ့မြင့်ပြီးတရားတရားတွေတိုးလာတာဒီတဲ့ဘာသိဉ္ဇဉ်မှာအခုတို့တရားတွေကိုဆက်ဆုပ်ပြီးတော့မလွတ်ရတာလဲဘာသိဉ္ဇဉ်လာလို့ဒီအကျိုးတရားတွေရလာတယ်နံပါတ်5နေနဲ့ဘာအကျိုးတရားထားရလဲပြီးတော့ကိုရှာထားပွေတာသူ့ဆောင်ထားတဲ့ဥစ္စာပစ္စည်းတွေကိုတဲ့တုံမီသိမ့်စီထားခြင်းမရှိတော့ပါဘာဖြစ်လို့လဲပြီးတော့သုံးပြီးသိသိထားတော့လည်းပဲတဲ့ဒီပစ္စည်းတွေဒီတည်တတ်ခိုင်ရည်တည်တဲ့စိတ်နေမှာလားဖြစ်ပြီးပြန်มาပဲလားရထားတဲ့ခန္ဓာကိုယ်ကလည်းပဲဖြစ်ပြီးမပြတ်ဘူးလားဘာတစ်ခုမှမမြဲတာသင်နေတဲ့အရာတွေကိုကောက်ဆွာသင်ခြင်းတဲ့ပုဂ္ဂိုလ်ကြတော့ဒီဥစ္စာပစ္စည်းတွေပေါ်မှာတဲ့သုထားစောင်းထားရှာဖွေထားတဲ့ဥစ္စာပစ္စည်းတွေကိုအရေးကြီးပြီးတော့ကိုယ့်နောက်ကိုပန်းအောင်လို့အရာယူမလားမယူဘူးလားယူမှာနော်အဲ့တော့အပေခန္ဓာကြီးကိုအကြောင်းပြုပြီးတော့လည်းပဲအရင်းကြည့်ပြီးမိမိရဲ့တဲ့သွားအပြင်းနဲ့ရနိုင်တဲ့အထုပ်တွေကိုဥစ္စာပစ္စည်းတွေကိုတဲ့သုံးပြီးသိသိချင်းအလို့မရှိတော့ဘဲနဲ့လူချင်းတန်ချင်းစွန့်ချင်းပြေကန်းချင်းဆိုတဲ့ကောင်းမှုကုသိုလ်တွေကိုသာထုံမလို့ဆိုတော့သုံးပြီးသိသိချင်းဆိုတဲ့နှမျောတဲ့သဘောတွေရှိသေးလားခါခဲ့ရမှာကိုသူတည်တဲ့နှမျောတဲ့အတွက်ကြောင့်မလို့စွန့်ပြေးရမှာကိုတော့မနှမျောတော့ရဲ့ရဲ့ရောလှုပ်လိုက်တယ်သိမချင်းရလားဒါမြင်အချိန်မရွေးသိနိုင်တာကိုသိတဲ့အတွက်ကြောင့်မလို့တုံပြီးသိသိတော့ကောဘာအကျိုးရှိပါလဲမရှိဘူးနော်ကိုယ်ဆန္ဒပွေထားတဲ့ဥစ္စာပစ္စည်းတွေကိုတုံပြီးသိသိတာတဲ့အဖြစ်ကိုယ်ပြေပုတ်ပြီးဝရောက်တဲ့အခါကျရင်ဒါလေးပေါ်မှာတွေ့တာလိုက်ရင်နဲ့ကိုချိုးမနေဘူးလားဟောဒီဥစ္စာပစ္စည်းတွေပေါ်မှာတုံပြီးသိသိတာတဲ့အဖြစ်ကိလေသာတရားတွေကပွားပြီးတော့ဟိငါ့အတွက်အကုသိုလ်တရားတွေကတိုးပေရာရှိပါလားလို့သိချင်းတရားကိုသင်မြင်တဲ့ပုဂ္ဂိုလ်ကြတော့သတိမထားမိဘူးလားဒါကြောင့်တုံပြီးသိသိခြင်းကိုသူမလုပ်တော့ဘူးနော်ယနေ့ကြောရှင်များကတော့အထက်ကမတုံပြီးဘူးလားတော်တော်များပြီပေါ့နော်အဲ့ဒါလေးတွေကိုကျွဲပြီးတော့မြန်သိရင်ကိုချိုးမနေဘူးလားအသေးပေါ့ကောင်းပါမလားရတဲ့ခန္ဓာကမသိရမှလားသိရမှလားရှားထားတဲ့ဥစ္စာပစ္စည်းကလည်းမပြတ်မှလားပြတ်မှလားဒီသဘောတွေကိုသိရသားနဲ့မမြဲတဲ့သဘောတွေကလက်ကပြတ်နေပါတော့လေမသိခြင်းတတ်တဲ့အတွက်မိရောနေတာဟာတဲ့အဝိဇ္ဇာထူလို့ပါတဏှာရဲ့အချက်ကလည်းကောင်းနေတဲ့အတွက်လွတ်လန်းစီသေးလားအဲ့ဒီတရားတွေပေါ်မှာပင်နိုင်ဖို့အတွက်ယနေ့တော်ရှင်များကသိခြင်းတရားကိုသိခြင်းပြီဆိုရင်ကျိုးစားတဲ့လုံလဝရိယဟာဝိပဿနာအဋ္ဌဉာဏ်ဤအတွက်ကိုဥတည်ပြီးတော့တဲ့အချိန်မပေးဘူးလားပေးမှာလားအဲရသိလာမယ်အကျိုးတရားတွေဟာအကျိုးတရားတွေဟာတကယ်ကိုပဲအာရပွေတယ်နော်အဲ့တော့သိခြင်းတရားကိုမသိခြင်းနေလားသိခြင်းတဲ့လားမသိရမယ့်ခန္ဓာကိုယ်ကြီးကိုသိခြင်းတာတော့ဟုတ်ကြလားအချိန်မရွေးသိနေတဲ့ခန္ဓာကိုယ်ကြီးမို့လို့သိခြင်းစားသမားလို့တိုက်တွန်းတာပါအကျိုးတရားတွေကလည်းတကယ်ကိုပဲအကုလောက်အောင်ကိုမရဘူးလားရမှာလားကဲအခု5မျိုးတော့မပြီးခဲ့ဘူးလား5မျိုးတော့ပြီးခဲ့ပြီနော်နောက်တစ်မျိုးကဘယ်လိုအကျိုးကိုရနိုင်တယ်လဲမေးရင်နဲ့နှမျောဝန်တူမသေးလို့ပေဖြူနိုင်လေသည်နှမျောဝန်တို့မသေးလို့ပေဖြူနိုင်လေသည်နှမျောဝန်တို့မသေးလို့
ပဲပြူနိုင်လေသည်သိခြင်းတရားကိုကောင်းစွာသိခြင်းလို့တဲ့နှိမ့်သက်တတ်တဲ့ဒုက္ခရဲ့သရုပ်ဒီပေါ်မှာအတိဉဏ်လေးကိန်းလာတဲ့အခါကျတော့မိမိရဲ့တန်တန်မာတဲ့ဝင်းတူတတ်တယ်တဲ့မစ္စရာတွေကိုလည်းပင်နိုင်စွမ်းသိတာတွေဝင်းတူတတ်တဲ့သဘောကလည်းကြောက်ချင်တာမကောင်းဘူးလားအဲ့ဒီလက်ရှိခန္ဓာမှာမိမိတို့ကသိခြင်းတရားကိုမသိရင်ဘူးဆိုရင်ကိုယ်ဥစ္စာလည်းကိုယ်နှမျောတာပဲမနှမျောလားနှမျောလားသိခြင်းတရားကိုသိခြင်းပဲဆိုရင်နဲ့မမြဲတဲ့သဘောကမမြဲတဲ့အတိုင်းလေသွားမှာပဲဆိုတဲ့သိခြင်းမှုလေးဟာတဲ့ဝင်တုံမှုတွေကိုလည်းပြည့်စုံလာနိုင်နေတယ်အဲ့ဒီဝင်တုံတတ်တဲ့တရားကလည်းတောက်ပြမကောင်းလားမေတ္တရာဆိုတာရုပ်လားညာလားနတ်တရားတော်သမတော်တို့သိမှာပေါ်တယ်သမတော်တို့သဘောရခန္ဓာလည်းသိတာမှအာရုံညွတ်လို့ရမှာအဲ့ဒါမိမိတို့ကသိမှာပေါ်တတ်တဲ့တရားလေးတွေကိုအဲ့ဒီခန္ဓာကိုယ်မှာဖြစ်တာကသိမလို့ဖြစ်တာကသိမှာခန္ဓာထဲမှာသိမှာနဲ့သိတာပဲရှိတဲ့အတွက်ကြောင့်မလို့ပြီးဆိုရှင်မဟုတ်ဘူးဆရာတော်ဘုရားကြီးကဝိပဿနာလို့ကိုတိုက်တွန်းတဲ့နေရာမှာကိုယ်စိတ်ကိုအကိုကဲခတ်တာဝိပဿနာကိုယ်စိတ်ကိုကိုယ်ကဲခတ်တာဆက်စိတ်ကြီးမညွန်လားညွန်တာလားဒါမျိုးကိုယ်စိတ်လေးကိုခဲခတ်ရမှာပဲကိုယ်စိတ်လေးကိုခဲခတ်ရမယ်ဆိုတော့ဟောဒီရက်စီထားတဲ့ခန္ဓာကိုယ်ကြီးကသိခြင်းတရားတွေနဲ့ပြည့်နေနေတဲ့ခန္ဓာကိုယ်ကြီးရုပ်နဲ့နမတွေရဲ့တကယ်ပဲတကယ်ပဲနဲ့ကျုပ်ပြည့်နေတဲ့ခန္ဓာကိုယ်ကြီးအဲ့ဒါကိုတဲ့မိမိတို့ကသင်ကျင်လာနိုင်မယ်ဆိုရင်ကိုယ်စိတ်လေးကိုအခဲခတ်တဲ့နေရာမှာလည်းသင်ညာလာပြီမေတ္တရာလေးတွေပေါ်လာပြီဆိုရင်လည်းအဲ့ဒီမေတ္တရာတွေစိတ်မှာပေါ်တဲ့ဓမ္မကြီးဖြစ်ပြီးပြည့်ထားတာရှိပါလားလို့အဋ္ဌဉာဏ်လေးကိန်းသွားတယ်ဆိုရင်မေတ္တရာကိုမပင်နိုင်ဘူးလားသာဒီပင်ဘာအကျိုးလဲပြီးတော့သိခြင်းတရားကိုသင်ကျင်လိုက်တဲ့အကျိုးတော့ဒါမြင်အချိန်ကြီးသိရမှပြည့်တဲ့ပုဂ္ဂိုလ်ကအာကိုရဝိပဿနာအလုပ်ကိုလည်းစွာပြည့်နဲ့လုပ်တဲ့အတွက်ချက်ချက်နဲ့အသိဉာဏ်မရနိုင်ဘူးလားဒါမြင်မေတ္တရာဆိုတဲ့တရားတွေကလည်းစိတ်မှဖြစ်တာတော့အဲ့လိုဖြစ်တဲ့တရားလေးတွေအပေါ်မှာလည်းသတိထားပြီးတော့ယနေ့သတော်ရှင်များကဟောမေတ္တရာဒီလည်းပဲတဲ့အကျိုးတရားအနေနဲ့သိချင်နိုင်တဲ့စွာအားကိုပြည့်စီပါလားဆိုတော့ဒီမေတ္တရာတရားရဲ့ကြောက်ပွဲကောင်းပုံကိုလည်းသတိရပါမိမိတို့ကဝိပဿနာတရားတော့အားထုတ်ပါလေတဲ့သိချင်းတရားပေါ်မှာသင်ကျင်မှုကိုမိရောနိုင်မယ်ဆိုရင်လည်းပဲပြီးပြီးရောရောနဲ့အချိန်အတော်များများကိုမဖြုံးလားဖြုံးပါလားအတ္တကတော့လည်းကြောင်းနေကြရတော့တပားဟာတဲ့ဝိပဿနာအလုပ်ကိုတော့ထိုက်စံတော့လုပ်ပါလေ။လုပ်ပြီးလုံညာတော်လေးပဲတဲ့သူ့ရဲ့တန်တန်မှာဝိပဿနာဉာဏ်ကိန်းလောက်အောင်ကလည်းရမထားတဲ့အခါကျတော့တလေးတဲ့သူတို့ရဲ့သတင်းသုံးတဲ့ရွာကိုယဟန္တာတပားကတဲ့ကြွလာတော့ကြီးညိုစရာကောင်းလာတဲ့အသိဉာဏ်ကိုအဲ့ဒီဆရာတော်ရဲ့တခါကနေပြီးမြင်တွေ့လိုက်တဲ့အခါမှာအလွန်ကြည်ညိုလေတော့အဲ့ဒီယဟန္တာအပေါ်မှာကြည်ညိုရင်းစွဲရှိတဲ့တခါကသုံးလေးကနေရာတိုင်းကနေပြီးပြီးကျောင်းတိုက်ကိုပြင့်သွားပြီးတော့မှတဲ့သူ့ဆရာတော်နဲ့မိတ်ဆက်ပြီးဒီဆရာတော်ကလည်းသူ့တခါကိုအကဲခတ်တဲ့အခါမှာအာဇာနုယဟန္တာအပေါ်မှာအလွန်ကိုကြည်ညိုနေတဲ့မြင်ကွင်းလေးကိုမြင်လိုက်ရတော့အဲ့ဒီကျောင်းတိုက်ဆရာတော်ရဲ့မြင်ကွင်းမှာကတဲ့သူရဲ့တကားနဲ့အဲ့ဒီယဟန်တော်နဲ့အလုံးကိုကြည်ညိုစရာကောင်းနေတဲ့အပင်ပြင်ပေါ်မှာကြည်ညိုတတ်တဲ့သူရဲ့တကားပေါ်မှာမြင်လဲမြင်လိုက်ပေါ်မြင်စိတ်လေးကနေရာမယူဘူးလားယူပြီနော်အဲ့ဒီကိစ္စကံမှာသလရဏကခန္ဓာရတဲ့ပုံကိုယ်တိုင်မပါဘူးလားကျောင်းလေးဆရာတော်မကမပါဘူးလားသူလည်းဝိပဿနာထိုက်စံတာမလုပ်ထားဘူးလားအဲ့ဘဝသူကအဉ္ဉာဏ်နဲ့သိထားတဲ့ပုံကိုယ်ရဲ့သောတော်လေးကြီးကအကြောင်းတိုက်ဆိုင်လာပြီဆိုရင်မိမိကကျင်ကျင်ထက်တာအသိဉာဏ်ကိုကောင်းအောင်လုပ်မထားခဲ့ရင်ကျင်ကျင်မှုအပေဒီပေါ်မှာနှလုံးသွင်းမထားခဲ့ဘူးဆိုရင်ဘလောက်ကမှကြောက်ပြာကောင်းရဲ့ဆိုတာကအဲ့ဒီမြင်နေဆိုတဲ့မိမိရဲ့မျက်စိအတိနဲ့ခေါဏတကာနဲ့အာဂလိယဟန်တော်ရဲ့ကြည်ညိုစရာကောင်းနေတဲ့သူ့ရဲ့တကာကအာယုံကြီးပြုတ်ပြူပြီးတော့ရိုးရိုးပြင်းပြင်းနဲ့ဆက်ဆံနေတာကြည်ညိုမှုတွေလွန်ကဲနေတာကိုသူ့ခမားတဲ့မမြင်လိုက်ရဘူးလားကျောင်းလေးကြတော့မြင်လိုက်ရပြီနော်အဲ့လိုမြင်လိုက်ရတဲ့အခါမှာဘယ်ကမြင်မြင်စိတ်ကမြင်တာဒါမြင်မြင်စိတ်ကမြင်လိုက်တဲ့ဟာဒီမြင်ခန္ဓာလေးဒီတဲ့ဖြစ်ပြီးဒီမှာလားပြက်မှာလားဟောသိမလို့ဖြစ်လာတဲ့ခန္ဓာဟာပြက်သွားတော့သိမှာပဲနော်ဖြစ်တယ်နဲ့ပြက်တာပဲမရှိဘူးလားဒါမြင်ဝိပဿနာဉာဏ်ကိုသာကောင်းစွာကြိုးစားသလိုအာသင်္ကန်ကောင်းနေရင်ဒီအသိပြင်မကြည့်လားသိမှာလားက
ုယ်စိတ်ကိုကိုယ်ကဲ့ခန့်ရင်မျိုးစိတ်လေးဒီဖြစ်ပြီးပြည့်တဲ့သဘောကိုမြန်မာရှင်းမသိရင်အခုအကဲခတ်ဖို့အတွက်ကိုဒုက္ခမြတ်မိသွားပြီမိသွားရဆိုတော့ဘာလို့ဖုံးသွားအဝိဇ္ဇာဖုံးသွားတာဘာလို့ဖုံးသွားတာလဲအဝိဇ္ဇာဖုံးသွားတဲ့အတွက်ကြောင့်မလို့သူ့ရဲ့မြင်လိုက်တဲ့မြင်ခွင်းမှာတဲ့အဲ့ဒီတကအဲ့ဒီဆရာတော်ပေါ်မှာကြီးညိုနေတဲ့မြင်ခွင်းကိုသူရှုစိတ်လားမရှုစိတ်ရဲ့သူ့ရင်ထဲမှာဖြစ်ပေါ်လာတဲ့ဝင်တူတဲ့မစ္စရိယလေးပေါ်မပေါ်ဟောဒီလောက်ကြီးညိုရင်ကြီးညိုရင်တော့အဲ့ဒီကိုတော်နောက်ကိုတော်ငါတကပါညာပါသွားလိမ့်မလားဆိုတဲ့တကပေါ်မှာဝင်တူတဲ့တရားလေးဖြားစုပေါ်လာတယ်အဲ့ဒီပေါ်လာတဲ့ဝင်တူမှုလေးဒီတခြားလားမစ္စရိယမစ္စရိယသမာပေါ်အဲစိတ်မှာပေါ်တာနော်တမင်းရင်သူဒီဝင်တူတဲ့စိတ်လေးမဖြစ်ဘူးလားဟောဘသူကကျေးဇူးပြုလို့လည်းမီးတော့ဉာဏ်ကကျေးဇူးပြုတာဉာဏ်စိတ်လေးကကျေးဇူးပြုတဲ့အတွက်ကြောင့်မလို့ဒီဘက်မှာဝင်တူတဲ့စိတ်လေးမပေါ်လာဘူးလားဝင်တူတဲ့စိတ်ပေါ်လာပြီအဲ့ဒီဝင်တူတဲ့စိတ်ပေါ်လာတဲ့အတွက်ကြောင့်မလို့ကြည်စမ်းသူကလာပြီးတော့ရှောက်တယ်အရှင်ဘုရားနောက်နေ့မနေ့ကျရင်အရှင်ဘုရားနဲ့သူအာဂါလို့အိမ်ကိုဆုံးကဆုံးကကြွတော်မူပါဗျာအာယုံပြင့်သွားပြီပေါ့အဲ့လိုပြင့်သွားတဲ့အခါမှာသူကနေပြီးတော့မှဒီမြတ်စရိယာတွေကိုအကြောင်းရှင်းခန်းပြီးတော့မှဒီအာဂါတို့ယဟန်တော်ပေါ်မှာအကြည်ညိုတွေပြက်အောင်ဆိုပြီးတော့စောစောစီစီထားပြီးသူ့မှာကြည်စံဒုံခောက်တော်လက်လက်သေးပေါ်နဲ့ခောက်တယ်ဒီခတ်တော့လေတူတူတိတိခတ်တယ်အဲ့ဒါတော့ဒီသူကာယကံနေနဲ့မြောက်ပြီးတော့ကျူးလွန်နေတာလေကုသလားအကုသတွေလားဘုသူ့ရဲ့သတိမစ္စရိယရဲ့သတိသာမင်းမစ္စရိယဆိုတဲ့ဒီအကုသတရားလေးဒီဘုသူ့ကိုအကြောင်းခံသာမင်းမိမိတို့ကိုမနဲ့ကပြောခဲ့တဲ့အနန္တသစ္စည်းရဲ့ကျေးဇူးပြုပုံလေးနဲ့ပြန်ပြီးတော့ပုံပေါ်ရင်ပုရိမာပုရိမာအပြာကရာဓမ္မအဲ့ဒီအဗျာကရဆိုတဲ့ရှင်းရှင်းဖြစ်ခဲ့တဲ့ဉာဏ်စိတ်လေးနော်အဲ့ဒီဉာဏ်စိတ်လေးဒီတဲ့ဝိညာဉ်နဲ့ခန္ဓာဟာဉာဏ်တိုက်ဉာဏ်တိုက်လေးမှာအာဟုတုဘောဖြစ်သလားကုတုဘောဖြစ်သလားအဲ့ဒီဉာဏ်ခန္ဓာလေးဒီတဲ့အာဟုတုကုတုကလွတ်နေတဲ့အခိုက်အဗျာကရခန္ဓာဒါမြင့်အဗျာကရဆိုတဲ့ဟောဒီတဲ့နန္တမဝိညာဉ်နဲ့ခန္ဓာပူရိမာပူရိမာအဗျာကရဓမ္မဆိုတဲ့ရှင်းရှင်းဟောဒီဗျာကရတရားလေးသတ်မဖြစ်ဘူးလားအဲ့ဒီဖြစ်တဲ့တရားလေးကိုအကြောင်းပြပြီးတော့ပစ္စည်းမဏံပစ္စည်းမဏံအာဟုတလဏံဓမ္မဏံဆိုပြီးတော့အာဟုတုတရားကနောက်မှဖြစ်မလာဘူးလားဖြစ်လာပြီနော်အဲ့ဒီဖြစ်လာတဲ့အာဟုတုတရားကလည်းငါဘောဟုတ်သလားသူဘောဟုတ်သလားသုတ္တတ္တဝါဘောဟုတ်သလားတခြားလားဓမ္မလားသိစေကကျေးဇူးပြုခဲ့တဲ့ဉာဏ်ခန္ဓာလေးကလည်းပုဂ္ဂိုလ်တရားဟုတ်လားငါမြင်သူမြင်ပုဂ္ဂိုလ်တရားမြင်တာကဟုတ်သလားတခြားလားခန္ဓာလားသမီးသိစေကကျေးဇူးပြုတဲ့အဗျာဒရကလည်းဓမ္မနော်နောက်နောက်ကိုကျေးဇူးပြုတဲ့အကုသိုလ်ကလည်းဓမ္မပဲပုဂ္ဂိုလ်တရားစိတ်သုံးရတဲ့အမြင်လေးဒီသက်ကာယဒိဋ္ဌိကွာမကွာသက်ကာယဒိဋ္ဌိကွာလာပြီးခန္ဓာတဘောကိုမြင်မှာအခုတော့အဝိဇ္ဇာပေါင်းနေတယ်တဲ့ကြောင်းတိုင်ကိုတော့မြင်သလားမမြင်လို့လည်းပဲအကုသိုလ်တွေကိုကြည်တန်းစက်ကစက်ကနဲ့သူမကြည့်ဘူးလားကြည့်နေလားကြည့်နေပြီသူတပားတွေသွားတဲ့အခါကျတော့လေကိုရောက်တဲ့အခါကျတော့တဲ့အဲ့ဒီတကားကအရှင်ဘုရားတဲ့အာဂါနုကိုတော်ဘောလို့ပြောတဲ့အခါကျတော့အိုးအဲ့အိမ်ကြည့်လိုက်တာမှသုံးခေါက်လည်းမလို့ဘူးလို့အဲ့ဒါလိုမျိုးသူပြောနေတာဒီအာဂန္တုကိုယ်တော်ပေါ်မှာတဲ့အကြည်ညိုတွေပြတ်အောင်လို့ဒီသူ့မှာကမလို့တဲ့စိတ်ထားတွေနဲ့အာဟုတုတရားတွေထက်ထမကျွလွန်ဘူးလားအဲ့ဒီအာဟုတုတရားလေးတွေကိုသူပြန်ပြီးတော့ကျွလွန်နေတဲ့အခိုက်မှာလဲပြန်တရီထားပြီးတော့ဗမာပေါ်စိတ်မှာပဲပေါ်တာဒါမြင့်ဒီမစ္စရိယဆိုတဲ့အာဟုတုတရားကနေပြီးတော့ကျေးဇူးပြန်ပြုတ်လိုက်တဲ့အခါမှာတဲ့နောက်အာဟုတုတရားတွေကမပေါ်ပါဘူးလားဒါကြောင့်လေပြန်ကြည့်နော်ပုရိမာပုရိမာအာကုတလဓမ္မာပစ္စည်းမန္တံပစ္စည်းမန္တံအာကုတလဓမ္မနာအနန္တကပစ္စည်းနာပစ္စယောဆိုပြီးတရားလုံးပြည့်ရအောင်ကိုလည်းသူမနှိမ့်ဆက်ဘူးလားသောတော်စီတိဖြတ်ပြီးတော့လဲကာယကံလေးနဲ့လဲသူကားတဲ့တူတူတိတ်တိတ်နဲ့ဒီဆန်းသူ့စိတ်ထဲမှာကျန်ပြီးတော့ပြုနေတဲ့အမှုရာတွေပေါ်မှာလဲအာကုတတရားတွေမဖြစ်ဘူးလားအခုလဲတရားကိုကြီးညိုပြတ်အောင်လို့သူမပြောနိုင်ဘူးလား
ပြောနေတဲ့အရာတွေဒီကုသိုလ်လားအကုသိုလ်တွေလားဒီအကုသိုလ်တွေဒီဘာကြောင့်ဖြစ်လဲပြီးတော့အဲ့ဒီနောက်ကဖြစ်ခဲ့တဲ့အကုသိုလ်ကရှိရှိအကုသိုလ်ကကျေစုပြနေတာဒီမေတ္တရာကအတေသူပြင်လာပြုတာသမီးမေတ္တရာဆိုတဲ့တရားကလည်းဓမ္မပင်တော့နောက်နောက်ဖြစ်ပေါ်ခဲ့တဲ့အကုသိုလ်တရားတွေမှလည်းကလည်းပုဂ္ဂိုလ်တော်ကပါလားကျောင်းနိုင်ဘုန်းကြီးတို့ကသူ့ကိုစိုက်ဖို့ဆွဲလိုက်တာပါဖြစ်ပေါ်နေတဲ့တရားတွေမှလည်းဓမ္မသဘောတွေကြီးပဲအဲ့လိုဓမ္မသဘောတွေကြီးပဲသိရင်တက်တာလေးကြီးခွာနေပြီမှန်ပါမှန်ရလားသမီးသိသိပြုတဲ့တရားတွေကပြန်ကြည့်လိုက်တဲ့အခါတော့ဟောအကုသိုလ်ကလည်းအကုသိုလ်ကိုသိသိပြုသွားလိုက်တာရှင်းစမ်းသူ့ကိုသုံးလိုက်ပြီးတော့သုံးကိုတခါတဲ့အာဂန်တို့တွေပြေးလိုက်တော့လမ်းမှာပြန်စီတာကဒီအာဟာရကိုသာတဲ့ဒီကိုတော့သုံးဆောင်လိုက်ရရင်တော့ငါအကြောင်းကပါမှာမဟုတ်ဘူးကဲဘာရီတို့မေတ္တရိယအာဟုတုပဲနော်ပထမတခါကိုအကြောင်းပြုပြီးအာဟုတုဖြစ်ရတယ်တခါရဲ့မြင်သိစိတ်ပေါ်မှာအာဟုတုဖြစ်ခဲ့တာနော်အခုကြည်စမ်းတဲ့အာဟာရပေါ်မှာမြင်ပြီးတော့ကြည်စမ်းတဲ့เจ้ามาเปลี่ยนเนี่ยอาการุโกรธบ่มาอายุนี้อยู่ပြီးတော့ဒီอาหารတာတဲ့သုံးဆောင်ရရင်ဒီကိုတော့ငါเจ้าကပါမှာမဟုတ်ဘူးဆိုတော့ဒိဋ္ဌိတွေကလည်းမနှိမ့်ဆက်ဘူးလားအမှန်အဲ့ဒီအကုသို့အကြောင်းကြောင့်ဒီဘက်မှာလာပြီးတော့အဝိသိငွေရဲ့မခံရဘူးလားပစ္စည်းမန္တပစ္စည်းမန္တအပြာကရဏတမန္တဆိုပြီးတော့ကဲအနန္တရပစ္စယသတိနဲ့အဝိသိငွေရဲ့ကြံကြာအဲအဝိသိငွေရဲ့ကြတဲ့ခန္ဓာတခြားလားရုပ်နဲ့နာလားအဲ့ဒီယုံနာခန္ဓာပြီးအပြက္ခရာတရားပဲ။ဒါကြောင့်မို့မိမိတို့ဒီကြည့်လိုက်တဲ့အခါကျတော့အော်ဟောဒီပရိစ္ဆေသမုပ္ပါဒ်တရားတွေဟာလေပဋ္ဌာန်းအကြောင်းကျိုးဆက်နေတာပဲ။ပဋ္ဌာန်းနဲ့ပြောတော့ပဋ္ဌာန်းတဘောဖြစ်သွားအောင်လား။ပရိစ္ဆေသမုပ္ပါဒ်နဲ့ပြောတော့ပရိစ္ဆေသမုပ္ပါဒ်ဖြစ်သွားအောင်လား။ဘာတွေပဲပြောပြောဘယ်ထဲမှရှိ။အခန္ဓာထဲမှာရှိတဲ့တရားလေးတွေပေါ်မှာကိုယ်စိတ်ကိုကိုယ်အကင်းမထက်တဲ့အတွက်ကြောင့်မို့မစ္စတရားရဲ့တောင်းကျင်းခြင်းနဲ့တောင်းကျင်းသွားတဲ့နောက်မှာတော့ကြာကောင်းတော့အဝိဇ္ဇငြိမကြတော့ဘူးလားသိချင်းတရားကိုသိချင်းတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒီမစ္စရိယကိုပယ်ဖြုံနိုင်တယ်ဆိုတော့ဒီကုမာကမြင်သိလေးပေါ်တော့လေဩဖြစ်လာတာဒီသိမလို့ပါလားသိလိုက်တော့မရှိတော့ဘူးသိသွားပြီသံသမန်ရလားအဲ့လိုဆိုရင်မြင်တိုင်းမြင်တိုင်းမှာသားကြောင့်တမီးကြောင့်ဥစ္စာပစ္စည်းကြောင့်နဲ့ဝိတုတဲ့မစ္စရိယပေါ်ကမပေါ်တော့ဘူးသံသမန်ရလားအဲ့တော့ကိုကနေမြင်လိုက်တဲ့အရာကြားလိုက်တဲ့အရာတွေမှာဒါတွေဟာရေခန္ဓာသဘောပဲဖြစ်ပြီးပြက်မှာပဲသိမလို့ဖြစ်လာတာဟိ။အော်ကြည့်လိုက်တော့သိသွားပြီ။သိမှနဲ့သိတာသိမှနဲ့သိတာဒီတခြားလားဖြစ်ပြက်လား။အဲ့ဒါလို့သိချင်းတရားကိုသင်ကျင်တဲ့ပုဂ္ဂိုလ်ကြတော့တဲ့ဝိပဿနာဉာဏ်ကိုသွားအဖြစ်နဲ့အခုလိုစူးစမ်းကြည့်ရင်အထောက်ကြတော့ဖြစ်ပြက်ဒီကိုကောင်းစွာမမြင်ဘူးလား။အပေါ်လာတဲ့ခန္ဓာလေးတွေပေါ်မှာအရှိန်ထားပြီးတော့ရှင်ညာလို့လိုက်ခဲ့တဲ့ဖြစ်ပျက်ကိုကောင်းစွာမြင်နေရင်ဒီဘက်ကသုံးွက်ကူးမယ်တဲ့မစ္စရာရဲ့အာကုတ္တတရားတွေရဲ့နှောက်ချက်မှုရအောင်မလားတမင်းဒီတရားတွေကိုပြန်လိုက်နေဆိုရင်တဲ့အပယ်လေးပါးကတော့မလွတ်ဘူးလားဘာသင်ခင်မသင်ခင်များကိုသင်ခင်မယ်ဆိုရင်လည်းခန္ဓာထဲမှာရှိတယ်တဲ့သိမှန်နဲ့သိတာကိုမြင်အောင်ကြည့်ပါဘာကိုမြင်အောင်ကြည့်ရသင်္ခါရမှာရှိတာကဒီသဘောပဲရှိတာ။သင်္မာနဲ့သိတာပဲရှိတဲ့အတွက်ကြောင့်မို့သင်္မာနဲ့သိတာကိုမြင်ရင်ဘာအလုပ်လုပ်ရမလဲ။ကိုကျိုးစားနေတဲ့အလုပ်ဝိပဿနာကိုလုပ်ရမှာ။ဝိပဿနာကိုလုပ်ချင်ရင်ဘာကိုအကဲခတ်ရမလဲ။ကိုသိကိုအကဲခတ်။ကိုသိကိုအကဲခတ်တာဒီဝိပဿနာလို့ယောဂီတော်ရှင်များရဲ့စိတ်မောက်မှာစာတန်းလေးနဲ့သတိပေးထားတယ်။မပေးလားပေးထားလား။အကုသိတ်ကိုကဲခတ်တာဝိပဿနာဆိုတဲ့အတိုင်းဩကိုယ့်ရဲ့စံတန်မှာပေါ်နေတဲ့တရားလေးတွေဟာတဲ့တသိပ်ပြီးတသိပ်တသိပ်ပြီးတသိပ်ကမပြောင်းလားဗျာအပြားနေတာလည်းပဲကြားစိတ်ကအထုခံကြတာပဲအဲ့ဒီကြားစိတ်ပေါ်မှာအာရုံလေးပြူးပြီးတော့ဝမ်းသာသွားရင်လေဝမ်းသာတဲ့သဘောလေးဟာတဲ့စိတ်မှာမပေါ်ဘူးလားဩအာရုံလေးကဝမ်းသာစရာအာရုံပေါ်လို့သာဝမ်းသာသွားတာဟိုတားလေးပြောချင်တာကိုမြင်လိုက်ပြီဆိုရင်အဲ့ဒီမြင်စိတ်ကိုအကြောင်းပြုပြီးဝမ်းသာတဲ့သဘောမလားဘူးလားသမီးရင်ကိုကမြင်တာကိုမချွတ်နိုင်ခဲ့ရင်လည်းဝမ်းသာတဲ့သဘောမနှောမှထင်တာကိုအာရုံနဲ့စက်ကြည့်လိုက်ရင်ဝမ်းသာတဲ့သဘောလေးကလည်းဒီအကြောင်းအာရုံကပေါ်လာတာသိမလို့ဟိကြည့်လိုက်တော့မရှိတော့ရင်သိသွားတာသမီးဝမ်းသာတဲ့သဘောလေးမြဲလားသိမလို့ပေါ်သွားတဲ့ဝမ်းသာတဲ့သဘောလေးဒီလည်းငါလားသူလားခံလာလားဗာဒိဋ္ဌိပြုံအဲ့ဒီခန္ဓာလေးရဲ့သဘောကြည့်လိုက်တော့တဲ့မရှိတဲ့သဘောလေးမြင်လိုက်တော့မြဲတာလားမမြဲတာလားအရင်မြင်တဲ့ကတ္တလေးကြီးကပြုတ်မသွားဘူးလား။သမီးဝမ်းသာတယ်ဆိုတဲ့သဘောလေးကြီးအလုံးလို့ပြောတာလား။အ
ကြောင်းကြောင်းဖြစ်တဲ့အကျိုးတရားလို့စက်စက်မှုလေးနဲ့ကောက်ဆော့သဘောပေါက်ရင်ဥပ္ပေဒါဒိဋ္ဌိကမသိဘူးလားဒီသဘောတွေကိုလည်းငြင်းရောက်ရမယ်နော်အဲ့လိုငြင်းရောက်လာတဲ့ပုဂ္ဂိုလ်ဒီပေတိတရားကိုသင်္ကေတလာတာနဲ့အမြဝိပဿနာဉာဏ်ကလည်းထက်လာပြီဆိုရင်ပေါ်တယ်ခန္ဓာလေးတွေအပေါ်မှာသိမလို့နဲ့သိတာသိမလို့နဲ့သိတာဖြစ်ပျက်ကိုကောက်ဆော့မြင်တဲ့အတွက်ကြောင့်မလို့သူ့ရဲ့တန်တာမှာမစ္စတိယဇိုးတွေကိုလည်းပင်နိုင်နေတယ်အဲ့လိုပင်နိုင်ပြီဆိုရင်ဝမ်းရောက်စရာကောင်းတာကအပယ်လေးပါးကလည်းလွတ်ဖို့အတွက်မပေးကြဘူးလားကဲအခု6မျိုးသောအကျိုးတစ်ခုကဘာလဲနေရင်နှမျောဝင်တူတဲ့အရာကိုပင်နိုင်တဲ့သတ္တိသွားရပါပြီနောက်တစ်မျိုးကိုတဲ့အကျိုးတရားနေနဲ့ဘာရနိုင်သေးလဲနေရင်အနေစာတင်ညာမမြဲတာစိတ်မှာဆွေမြဲသည်အနေစာတင်ညာမမြဲတာစိတ်မှာဆွေမြဲသည်အနေစာတင်ညာမမြဲတာစိတ်မှာဆွေမြဲသည်မိမိတို့ရဲ့တန်တမ်းမှာသိခြင်းတရားကိုသာတဲ့အချင်းချင်းဆက်ဆက်ပွားများနေတဲ့ပုဂ္ဂိုလ်ဒီငါရဲ့အသက်ဒီလည်းမမြဲဘူးသိခြင်းကလည်းမြဲတယ်ငါရဲ့အသက်ဒီသိခြင်းမှာကလည်းအဆုံးရှိတယ်။ဟောဖြစ်တာဖြစ်တာကလည်းအလုံးလျံတဲ့အတွက်သိခြင်းကလည်းနေနေပြီးသိမဲ့သိခြင်းအလုံးကြီးတဲ့အတွက်အခုချက်ချင်းသိနိုင်ပါလားလို့အမြဲမပြတ်ဒလည်းဆက်သိခြင်းနေတဲ့ပုဂ္ဂိုလ်ကြတော့တဲ့ကိုယ့်ရဲ့တန်တမ်းမှာမမြဲတဲ့အနိစ္စတင်ညာဆွဲမဆွဲဆွဲတယ်နော်အဲ့လိုဆွဲလာတဲ့ပုဂ္ဂိုလ်ကအနိစ္စအနိစ္စနဲ့ညွတ်နေတာကိုပြောတာမဟုတ်ဘူးနော်အနိစ္စအနိစ္စနဲ့ညွတ်နေပြီးတော့မမြဲတာကိုမမြင်ရင်လည်းအနိစ္စကိုမမြင်ပါအနိစ္စအနိစ္စလို့တော့တဲ့သိသွားတိုင်းသိသွားတိုင်းညွတ်တယ်မမြဲတာကိုမသိရင်မမြင်ဘူးလို့နားလည်ထားအနိစ္စတော့သိသွားရင်၊ကွဲသွားရင်၊ပြက်သွားရင်အနိစ္စလို့တော့ပြောတာလေတကယ်လားအနိစ္စကိုကိုကသိရမှာကအနိစ္စအနိစ္စနဲ့တဲ့ရွတ်ရုံကြီးနဲ့သိရမှာမဟုတ်ဘူးမမြဲတာကိုမြင်အောင်ကြည့်ရမှာဘာကိုမြင်အောင်ကြည့်ရအခုကိုခန္ဓာမှာလည်းပဲရှိလိုက်အနိစ္စဒုက္ခအနတ္တရေတော့မရှိဘူးလားအနိစ္စဆိုတာကဘာသဘောလဲနေတော့မမြဲတဲ့သဘောဖြစ်ပြီးရင်ဖြစ်တဲ့သဘောမမြဲတဲ့သဘောဒီဘာတော့အနိစ္စတမ်းရဲ့အနိစ္စခန္ဓာကအနိစ္စမပြရဘူးလားအဲ့ဒီပြပါရဲ့သားနဲ့ကိုကတဲ့ဗရီးလေးကြောက်ရဲနဲ့ချလို့တလို့မျိုးအနေစာအနေစာအနေစာနဲ့ရွတ်နေုံနဲ့ကတော့မရပါအခုလေးပဲတဲ့ဖြစ်နေပြနေတဲ့တရားကိုရှုဆိုတော့ဖြစ်ပြအနေစာဖြစ်ပြအနေစာနဲ့ဒီလိုရှုပြီးတွားနေပြန်ရင်လည်းပဲအရွတ်နဲ့တွားနေတဲ့ပုဂ္ဂိုလ်ဒီမမြင်ပါမမြင်တဲ့အခါကျတော့တဲ့ကိုကတစ်ခုခုကိုတဲ့လောက်ကန်ဆောင်ရွက်ရင်းနဲ့ကဲတရားလေးရှုမှပြီးတော့ဟိုးဖြစ်တာနဲ့ပြထားပဲရှိတာမမြဲဘူးအနေစာအနေစာမမြဲဘူးအနေစာအနေစာနဲ့ဒီလိုနဲ့ပဲတဲ့ရွတ်ယုံတွေးယုံနဲ့ပြန်သွားအိမ်ပြန်ရောက်လို့များကိုအိမ်ကြီးလေးကိုမိဘူးထိုးညှော်နံလေးများညော်လို့အနှဲငယ်လေးများပောက်သွားရင်ဆယ်သွားပါပြီတော့ဖြစ်မှလားမဖြစ်ဘူးလားအော်မမြဲတဲ့သဘောမျိုးလို့မမြဲပါလားလို့မြင်လိုက်ရင်အဲ့ဒီတံမဆက်တော့ဘူး။ဘာဖြစ်လို့လဲလို့တော့ပြက်ပြီးတဲ့သဘောကပြက်စီးမှာပဲလေ။အဲ့ဒီခန္ဓာကိုယ်ကြီးတော်မှာကိုယ်သဘောပါလား။ဘသူအလိုဘသူကြိုက်မှမလိုက်ဘူးနော်။ဖြစ်ပြီးရင်ပြက်နေတဲ့သဘောကခန္ဓာရဲ့သဘော။အဲ့တော့တဲ့ရှိသမျှဥစ္စာပစ္စည်းတွေအမှန်တရားလေးပဲဒီသဘောမလားဘူးလား။အနိစ္စတော့ပြောတာတဲ့မမြဲတာကိုမမြင်ရင်တောက်တခါဆက်လည်းဖြစ်မှာပဲ။မဖြစ်ဘူးလားဖြစ်မလားကိုယ့်ရဲ့ခန္ဓာကိုယ်မှာသိချာသိချာကြည့်လိုက်ပါမိမိတို့ကတဲ့အဲ့ဒီလိုမျိုးစူးစမ်းအားထုတ်ပြီးတော့ဟောဖြစ်ဖြစ်ဒီကိုငါတကယ်မြင်နေတိုင်းတိုင်းမြင်နေဆိုတာမမြဲတာကိုတွေ့တာနော်အိမ်ရောက်တဲ့အခါကျတော့ကိုယ့်ရှင်းမှာပကံလေးလက်ကနေများကလေးကကွဲသွားရင်ဘယ်ဒီကလေးနမောနမဲနိုင်လိုက်တာမပြောဘူးလားပြောပြီလားဟောကွဲတတ်တဲ့အမျိုးမျိုးကွဲပါပြီပြက်တတ်တဲ့မျိုးလို့ပြက်သွားတာပဲလို့ရှင်ကျင်လာလားငောက်တာလားခလေးဖြစ်တော့ငောက်တာပေါ့နော်ကိုကကြိုင်သွားလို့ကျွဲသွားတဲ့အခါကျတော့မတော်လို့ကိုကကြိုင်သွားလို့ကျွဲသွားတော့မတော်လို့ခလေးကကျွဲသွားတဲ့အခါကျတော့ခောက်တောင်ခောက်ပြီးတာဟုတ်ကောဟုတ်တယ်လားအနိစ္စတော့မရှိဘူးလားမမြဲတာမို့လို့မမြဲတာပါလားနှလုံးသွင်းနိုင်လားဒါလေးကိုသဘောပေါက်ပြီနော်
အနိစ္စတော့ရှိပါလေတဲ့တကယ်တမ်းကျုံလာတဲ့ခါကျတော့ဒီမိမိတို့မှမမြဲဘူးလို့နှလုံးမသွင်းနိုင်ဘူးဒါကြောင့်မလို့သိခြင်းတရားကိုသိခြင်းတဲ့ပုဂ္ဂိုလ်ကြတော့အနိစ္စသင်္ညာမမြဲတဲ့တဘောစိတ်မှာတွဲနေသည်တွဲနေတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ဒီတဲ့ကိုယ့်ရဲ့စံတန်မှာဘယ်နေရာပဲရှိလိုက်ရှိလိုက်မမြဲတာတွေကိုကိုယ်ခန္ဓာမှာတွေ့တယ်လို့တောင်းဝင်ကျမှာဖြစ်ပြနေတဲ့အရာတွေပေါ်မှာလည်းမမြဲတဲ့တဘောမလို့မမြဲတာပါလားလို့သိခြင်းတော့သူ့မှာကလောဘဒေါသလာသလားမသိခြင်းတဲ့ပုဂ္ဂိုလ်ကြတော့တဲ့ဘုရားလိုညာကွဲပြက်သွားပျောက်ဆုံးသွားပျက်စီးသွားပြီဆိုရင်ဒေါသလာမလားနှမျောနေတာလည်းဒေါသပဲနော်အဲ့တော့မိမိတို့မှာတဲ့အဲ့လိုမျိုးတွေဖြစ်လာပြီဆိုရင်ဒီဒေါသကြောင့်နန္ဒမတွေကသိဆက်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 နဲ့ကျေးဇူးပြုလိုက်တာကံမြတ်ပြည်တယ်အောင်သွားပြီဆိုတော့ကမ္မဘဝပြည့်စည်ရာဒုက္ခခန္ဓာပြန်မပေါ်ဘူးလားမတရားမဲ့ခန္ဓာလားတရားမဲ့ခန္ဓာလားဟောအပေလေးပုံမှာသိခိုင်းဦးပါပြီအဲ့လိုမျိုးဆိုရင်ကိုယ့်ရဲ့တန်တမှာကိုယ့်စိတ်ကိုကိုယ်အကဲမခတ်သမျှဟောအနိစ္စသင်ညာလဲမဆွဲသမျှဖြစ်ပြက်ကိုမြင်မအောင်မလားဖြစ်နေဖြစ်နေတဲ့ဆိုတာမွေးနေသေးတယ်အောင်တခြားလားခန္ဓာတဘောလားအဲဒါကိုကိုကနေပြီးတော့တန်ဝင်ချက်ဉာဏ်နဲ့သင်ကျင်ပြီးတော့ခန္ဓာမှာတာအပွားဉာဏ်နဲ့တာသင်ကျင်နိုင်မယ်ဆိုရင်အပေတွေထက်နေတာကိုလက်သက်မြင်တဲ့ပုဂ္ဂိုလ်ဒီစိတ်မှာဆွဲနေတဲ့အတွက်ကြောင့်မလို့ဘယ်အရာကိုပဲဖြစ်ဖြစ်တဲ့မမြဲတဲ့သဘောလေးကိုနှလုံးသွင်းမှန်သွားလို့နှစ်ကနေသုံးမကုနိုင်အောင်တဏှာလောဘတွေကိုလည်းပယ်နိုင်နေမသရိယဒေါသအစတိတဲ့တရားတွေကိုလည်းပယ်နိုင်နေပြည့်စုံမများဘူးလားဒါဒီပင်နဲ့ကိုယ့်ရဲ့စံတန်မှာရရှိလာမယ်နောက်တစ်မျိုးအကျိုးသမီးအကျိုးဘယ်လောက်ရှိပါအကျိုး5မျိုးရှိသွားပြီနောက်တစ်မျိုးကဘာရာသေးလဲမေးရင်နဲ့ဆင်းရဲဒုက္ခကိုမရအနတ္တဉာဏ်မြင်သည်ဆင်းရဲဒုက္ခကိုမရအနတ္တဉာဏ်မြင်သည်သင်ရဲ့ဒုက္ခသုမယအနတ္တဉာဏ်မြင်သည်မိမိတို့အနိစ္စပညာသာစိတ်မှဆွဲလို့ဖြစ်ပျက်ကိုတကယ်ပိုင်တကယ်မြင်စမ်းပါတဲ့ခန္ဓာကိုယ်ထဲမှာတလဲစပြနေတဲ့တရားစီတပြည့်သေးပြနေတာမို့လို့နှိမ့်ဆက်တဲ့သဘောပေါ်လွင်မပေါ်လွင်ခန္ဓာကိုယ်ထဲမှာရှိနော်မိမိတို့ရဲ့တန်တမဘယ်ခန္ဓာပဲပေါ်ပေါ်အတိမခံတော့အောင်ချက်ချက်နဲ့မပြတ်ဘူးလားပြက်လားဟောဘယ်နေရာပဲကြည့်ကြည့်တဲ့ပြက်စီးနေတဲ့သဘောနဲ့သာခန္ဓာကိုယ်မှာဖွဲ့ပြီးကြတာဖြစ်လို့ဘယ်နေရာမှာချမ်းသာစရာအပင်ကိုရှာလို့မပြည့်တဲ့အတွက်တင်းရဲတဲ့ဒုက္ခသဘောမရှိနိုင်ဘူးလားတမမြဲတဲ့ပြက်ပြက်ကိုမြင်တဲ့ပုဂ္ဂိုလ်ဒီနှိမ့်ဆက်တဲ့သဘောထက်လောင်းထက်လောင်းတွေပြက်နေတဲ့သဘောတွေနဲ့သာဟာဒီပြိုပြက်နေတဲ့သဘောနဲ့သာခန္ဓာမှာအမြဲတမ်းမြင်နေရတဲ့အတွက်ဉာဏ်အမြင်မှာသိရတဲ့ဒုက္ခထင်လာနိုင်နေတယ်တမမြင်ကိုယ့်ရဲ့သိခြင်းတရားကိုသိခြင်းတဲ့ပုဂ္ဂိုလ်သိမလို့နဲ့သိတာပြက်ပြက်ကိုမြင်နေတဲ့အနိစ္စတင်ညာဆွဲတဲ့ပုဂ္ဂိုလ်မှာဒုက္ခဆင်းရဲလေထင်မထင်အခုကြားနေခဲ့တဲ့ကြားစိတ်အဲ့ဒီကြားသိလေးတွေဟာတဲ့စတင်ပြီးဟောခဲ့ရတာနေပြီးအခုတိုင်အောင်ပြန်ကြည့်လိုက်ရင်ရှေ့ရှေ့ကြားခဲ့တဲ့ကြားသိပေါင်းများစွာခန္ဓာသဘောတွေသင်ခဲ့မသိခဲ့။ဘာများကြည့်ကြံခဲ့တော့။ဘာမှကြည့်ကြံမခဲ့တဲ့ဟောဒီခန္ဓာကိုယ်ရဲ့တပြက်တည်းပြက်နေတာဒီပင်ဘယ်နေရာမှာဒုက္ခပါလဲ။တပြက်တည်းပြက်ပြီးနှိမ့်ဆက်နေတဲ့သဘောသာဖြစ်စမ်းတဲ့အတွက်ကြောင့်လို့ဒုက္ခလားဒုက္ခလား။ဒါကြောင့်ပြက်ပြက်ကိုဒုက္ခလို့ဟောမဟော။မိမိတို့ရဲ့ဖြစ်ချင်းပြက်ချင်းဒီဒုက္ခကွာမမြဲလို့လည်းအနိစ္စလို့တော့မဟုတ်ဘူးလားအဲ့ဒီဖြစ်နေပြက်နေတဲ့တရားတွေကိုမိမိကမမှတ်မိလို့အဲ့ဒီကြားသိလေးကိုစွဲထားလို့ရတာဟောဒီညမှာငမေးသွားတဲ့ဒါလေးကပါတယ်ဆိုပြီးတော့တဲ့အဲ့ဒီကြားတဲ့ဆရာလေးကိုပြန်ပြီးတော့လိုချင်လို့ကရတာဟောကြားသိဆိုတာကငါလည်းမဟုတ်ဘူးသူလည်းမဟုတ်ဘူးပုဂ္ဂိုလ်တ attva လည်းမဟုတ်တဲ့အတွက်ငါလိုသူ့လိုပုဂ္ဂိုလ် attva လိုလိုက်ပါမလားအလိုမလိုက်တာဖြစ်စားတဲ့အတွက်ကြောင့်မလို့တဲ့အစိုးမရတဲ့သဘောဟာပေါ်လွင်လို့တော့အတ္တလားအနတ္တလားအမြင်ခန္ဓာရဲ့သိခြင်းကပြန့်နေတဲ့ဖြစ်ချင်းပြည့်ချင်းဒီအနိစ္စတို့လည်းမှန်နေဒုက္ခတို့လည်းမှန်နေအနတ္တဆိုရင်ရောဒီသဘောတရားတွေကိုဉာဏ်မှသိမြောက်အကျိုးကရကြတယ်လေအဲ့ဒီသဘောတွေကိုမြင်နေတဲ့အချိန်ကမှရုပ်နာပေါ်မှာဖြစ်ပြအနိစ္စရုပ်နာပေါ်မှာဖြစ်ပြဒုက္ခရုပ်နာပေါ်မှာဖြစ်ပြအနတ္တနဲ့ဉာဏ်မှသင်တဲ့ပုဂ္ဂိုလ်လောဘတဏ္ဍာသိမနေဘူးလားကိလေသာတွေကိုပယ်နိုင်တဲ့သွားတော့မရှိဘူးလားအဝိဇ္ဇာအဖုံးကိုလည်းခွာလန်နိုင်တဲ့တတ္တိရှိမရှိကျေးဇူးအမတန်ကြီးပါပြီနော်
အပေတကားကိုလည်းပိတ်နိုင်တဲ့နိဗ္ဗာန်ကိုလည်းရောက်နိုင်တဲ့သွားအားလေးပဲညှင့်သွားပြီဒီခြင်းတရားကိုသင်္ကြန်တဲ့ပုဂ္ဂိုလ်အဲ့လောက်ကြီးကျိုးစားနိုင်တဲ့အခွင့်အရေးရမှာတော့ဘူးလားအဲ့ဒါစစ်ခုမြောက်အကျိုးကိုရတာနော်အဲ့ဒီအကျိုးတရားတွေအပြင်ကိုတဲ့မိမိတို့မှာသို့ဒီပေကျုံလဲစိတ်မဆွဲကြောက်လဲမကြောက်ကြည်ဒီပေကျုံလဲစိတ်မဆွဲကြောက်လဲမကြောက်ကြည်ဘယ်လိုနေရဘယ်လိုအချင်းချင်းမျိုးပါပဲကျုံလာကျုံလာဒီပေနဲ့ဘယ်တော့မှမတောက်တော့ဘူးလေဘာဖြစ်လို့လဲပြီးတော့အချိန်မရွတ်ဒီကန္နာကကသိမယ်ဆိုတာကိုနှလုံးသွင်းနေတဲ့အတွက်သိရမယ်အရေးကိုသိနေတဲ့ပုဂ္ဂိုလ်တွေးတောက်ကြလို့ဒီလားမိမိကသိရမယ်အရေးကိုသိနေတဲ့အတွက်ကြောင့်မလို့လေကို့မှာပြင်ဆင်ထားတဲ့အားကောင်းလာတဲ့အားကောင်းရာတွေကမရှိဘူးလားဒါကြောင့်မှုတော်ဘူးလေအဲ့တော့မိမိတို့ကအခုချိန်ကမှတဲ့သိရမှာကြောက်မကြောက်သိရမှာကြောက်မကြောက်တူညီတဲ့အခြေလေးကမကြောက်ပါဘူးလို့မဖြစ်ဘူးလားဖြစ်လားတရားဆိုင်လို့ခြင်ကြိုက်ရင်တရားစိတ်လေးတက်ရင်မိမိတို့ခန္ဓာကိုယ်မှာအိုက်ရင်ကြည့်နော်မမြင်တာတွေကမပြဘူးလားမိတော့ပြတယ်အခုတရားမှာကြောက်လားမိတော့မကြောက်ဘူးဖြစ်တယ်ခြင်နာတာတော့မကြိုက်ဘူးနော်ဒါမြင့်ဒီခန္ဓာကိုယ်ကြီးကိုတွေ့မတွေ့ပြည့်နေတယ်ရတော့တရားမှာကြောက်သည်တွင်နေရင်တရားမှာအဓိခန္ဓာကိုယ်ကိုတွင်မှုကင်းမှုအတွက်ကဘာဆင်ခြင်ရမလဲအခုမင်းလိုက်တဲ့တရားမှာကြောက်လားမင်းမကြောက်ပါဘူးခင်ဗျာအများရဲ့အတန်ကတော့ကြီးညိုကြအတန်လေးပြန်ထွက်လာဘူးလားတကယ်တော့လက်တွေ့ကြတော့အဲ့တော့မကြောက်အောင်သိချင်းတရားဆင်ခြင်ရမလဲမတည့်ရမယ့်ခန္ဓာကြီးရတာတော့မဟုတ်တာတည့်ရမယ့်ခန္ဓာကိုယ်ကြီးရတာလားဖြစ်တဲ့အတွက်သိကိုသိမှာသိနေရတာနဲ့ဘာကြောက်ကြလို့တော့မသိခြင်းတဲ့ပုဂ္ဂိုလ်အဝိဇ္ဇာကောင်းပြီးခန္ဓာကိုယ်ကိုခင်ဗျနေတဲ့ခန္ဓာတွေကမိမိကိုလွှမ်းခြုံထားရင်ကြောက်ကိုကြောက်တယ်အခုတော့အနိစ္စပညာဆွဲနေတဲ့ဒုက္ခအနတ္တပဲရှိတယ်လို့မိမိရဲ့တဏ္ဍာမှာမြင်ပါများလားရှုပါများလားရင်ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာသိရမယ့်ကြီးကချက်ချင်းနဲ့သိနေတယ်ဆိုတော့သိလို့ဘလောက်ပဲသိပြီးနဲ့ကြုံကြုံနဲ့မကြောက်တော့ဘူးမင်းကကိစ္စရောကဖြစ်ပြီးနောက်တစ်လတော့ပြေတော့မယ်အဲ့လိုပြောလေပဲဟိုတစ်လငါရပြီးတယ်စူးစားလိုက်မယ်ကြောက်ပါမလားအခုမိမိတို့ကအဲ့လိုများပြောလိုက်မယ်ဆိုရင်အချင်းညာလေးတွေတစ်လတော့အဲ့တစ်လစူးစားလိုက်ရင်လည်းဘယ်လိုကျန်တော့မရနိုင်ဘူးလားဒါသိချင်မှဟောလက်ပြတုံမှသိတာနော်ဒါကြောင့်မလို့သိချင်းတရားကိုသိချင်တဲ့ပုဂ္ဂိုလ်အချိုးကျစုမများဘူးလားများလားအဲ့ဒီအချိုးပြင်ကိုနောက်အချိုးတစ်မျိုးကအိတ်တော်ယောက်ျားလို့တော်လားသိသွားမြင်သာသည်အိတ်တော်ယောက်ျားလို့တော်လားသိသွားမြင်သာသည်ဧတောယောက်ျားလို့တော်လားသိသွားမြင်သာသည်သိခြင်းတရားကိုသင်ခြင်းလို့သိမှာကိုမကြောက်တော့တဲ့ပုဂ္ဂိုလ်ဒီဘယ်လိုအရင်းနဲ့ပဲကြုံကြုံသိနိုင်တဲ့ယောဂကြီးပဲဖြစ်စည်းဖြစ်စည်းတဲ့အဲ့ဒါလေးကိုပဲနှလုံးသွင်းပြီးသိသွားတဲ့အတွက်ညင်ညင်သာသာသိပါသည်ပြောပြောပြောင်းပြောင်းနဲ့သိရတယ်မိမိတို့ကခန္ဓာကိုယ်ကိုခင်မင်ကြွတာမဲ့စီးပွားဥစ္စာတွေကိုမပြည့်ရဲ့မခွာရဲ့နဲ့သုံးပြီးသိစရာတွေကိုတရိယာနေမယ်ဆိုရင်ကြောက်ကြောက်လန့်လန့်နဲ့သိရတဲ့ပုဂ္ဂိုလ်ကညင်သာပါအောင်မလားဘလို့သိခြင်းတရားကိုသိရင်တဲ့ပုဂ္ဂိုလ်သိသွားတဲ့ကညင်သာလဲမင်းရင်သိတော့ရကြလို့တော့လားလို့ပဲတဲ့တကယ်ကိုပဲစက်တောင့်စက်တာလေးရှိတယ်ဆိုတဲ့သဘောလေးကိုဖော်ပြမသွားဘူးလားအဲ့ဒါဘာသိခြင်းမှာသိခြင်းတရားကိုသင်ခြင်းတဲ့ပုဂ္ဂိုလ်ရဲ့အကျိုးကျေးဇူးအခုဘယ်လောက်ရသွား10ကျက်ရသွားပြီနော်အဲ့ဒီ10ကျက်လုံးကလည်းအာကုတ်တဲ့တရားတွေကြီးပဲအဲ့ဒီတရားတွေအပြင်ကိုတဲ့လူပြည်နဲ့ရွာမြင်းညာရောက်မှသိချသည်
လူပြည်နိုင်ရောင်မြင့်မြတ်ရာရောက်မှသိချာသည်လူပြည်နိုင်ရောင်မြင့်မြတ်ရာရောက်မှသိချာသည်နောက်ဆုံး7မျိုးအနေနဲ့အကျိုးရမှာကအခုလိုသင်ခြင်းတရားကိုသင်ခြင်းတဲ့ပုဂ္ဂိုလ်သည်အာဟုတို့တွေကိုမလုပ်ကုသိုလ်တရားတွေကိုသာလည်းအမြင့်မပြတ်လုပ်ပြီးတော့အနိစ္စဒုက္ခအနတ္တဘောမှာသင်ခြင်းမလုံးသွင်းနေတဲ့အတွက်ကြောင့်မလို့တဲ့သူ့ရဲ့တန်တန်မှာအာဟုတို့အလိုဆိုးတွေကိုပင်နိုင်မပင်နိုင်ပင်နိုင်တဲ့အတွက်အပယ်၄ပါးကလွတ်အောင်ကိုသိခါရတယ်။ဒါမြင်ကြောက်ချရာကောင်းတဲ့အပယ်၄ပါးကတော့မလွတ်ဘူးလားအပယ်လေးပါးကလွတ်တဲ့အတွက်ကြောင့်မလို့မိမိတို့ကအော်ပြင်းခြင်းတရားကိုသင်ခြင်းရင်ကြောက်ကြရကောင်းတဲ့အပယ်လေးပုံကလွတ်လောက်ပြီးတော့ပြင်းရတန်ရနေမယ်ဆိုရင်တော့လူရနဲ့ရမှာတော့သိပေအောင်ပေါ့နော်။ဟောလူရနဲ့ရကိုရောက်လာတယ်သင်ခြင်းတရားကကောင်းစွာသင်ခြင်းလို့ကုသိုလ်တရားတွေနဲ့ထုံမွေးတဲ့အတွက်ကြောင့်မလို့အနာဂတ်တန်ပြန်မှာအပယ်လေးပုံကိုသိချရပေမဲ့ကိုကကြိုးစားတဲ့ပုဂ္ဂိုလ်အနိစ္စဒုက္ခနတ်တာဒီပုံမှာပိုင်ပိုင်နဲ့မြင်တဲ့ပုဂ္ဂိုလ်ကြတော့တဲ့လူပြည်နတ်ပြည်ကလည်းသက်သင်ဩဒါရီယာဤဘုံသုံးပါးမှာပြောကြမဟုတ်ပါလားဆိုတဲ့အမြင်မျိုးကြတော့ချက်ချက်နည်းနည်းစူးစမ်းလိုက်ရင်အစုကယုံနာနေအပေါ်မှာဖြစ်ပျက်ဒီကိုသုံးလောက်အောင်ကိုကြည့်နိုင်တဲ့ပုဂ္ဂိုလ်ကြတော့အဲဒီကတဖြင့်တဲပြီးတော့ဟောဒီသနာဥပါဒံကံတူတဲ့တရားတွေကိုပယ်တတ်နိုင်ပြီးအနာကသံတရားမှာတဲ့သေမာနဲ့သေတာကြီးရမသွားဘူးလားဒါကလူကြီးနတ်ရွာကတဖြင့်မြင့်တဲ့မြင့်ပြီးတော့နိဗ္ဗာန်ကိုရောက်မှာသေချာတယ်လို့အကျိုးကိုပြောသွားတာပါသင်ခြင်းမှာသင်ခြင်းတရားကိုသင်ခြင်းတရားကိုသင်ခြင်းတဲ့ပုဂ္ဂိုလ်သည်အကျိုးဘယ်နှမျိုးရအဲ့ဒီအကျိုး7မျိုးသည်တဲ့အေးချမ်းချမ်းနေရင်ကိုအပယ်လေးပါးမကြတော့ဘူးအပယ်လေးပါးမကြလို့လူပုံလက်ပုံဒီမပုံကပြောပြကောင်းလာပြီးတော့သိမှနဲ့သိတာဒါကြောင့်ပြောပြမကောင်းမှလည်းသိရင်ခန္ဓာမှာကိုယ်အပယ်လေးတွေကိုမြင်အောင်မကြည့်ရဘူးလားကိုယ်ပယ်လေးတွေကိုကဲမခတ်ရဘူးလားဒီကိုယ်ပယ်လေးတွေကိုပဲကတော့အာယုန်လေးတစ်ခုကတဲ့ကိုကဗီဒန်လေးသွားလို့မြင်လိုက်တယ်။နှတယ်ဆိုတဲ့အရာလေးကိုမြင်လိုက်တဲ့အခါမှာဖျားဆိုလိုချင်တဲ့သဘောလေးကိမ့်မကိမ့်။အဲလိုချင်တဲ့သဘောလေးကတဲ့မြင်လိုက်တဲ့အထယ်အစားလေးဒီပေါ်မှာရှိလိုက်တဲ့မြင်သေးသေးကတည်သေးသေးလို့လိုချင်တဲ့စိတ်လေးကစိတ်မှလာမပေါ်ဘူးလား။တခြားသဘောလားအရှိကံလား။လိုချင်တာကငါလိုချင်တာလား။ပုဂ္ဂိုလ်ကတော့လိုချင်တာလား။ဟောအထယ်အစားလေးဆိုတာကတခြားလားအစင်လား။အစင်ဆိုတာလည်းဓမ္မနော်။လူကျင်နာကလည်းဓမ္မပတိလိုဘောကိုမြင်ရောက်သွားရင်သက်တာလေးရှိမပါဘူးလားအစင်းဆိုတာကလည်းဒီတက်လာလားဖြစ်ပြီးပြတ်လာလားလူကျင်တဲ့သဘောလေးကစိတ်မှာပေါ်တာကိုစိတ်မှာအကက်လိုက်ရင်လူကျင်တဲ့စိတ်လေးကလည်းပဲစိတ်မှာပေါ်ပြီးနောက်စိတ်ကသာတဲ့ဉာဏ်လေးနဲ့ဥပ္ပိကြည့်လိုက်ရှစ်စိတ်ကအပြည့်နောက်စိတ်ကမဲစိတ်နှစ်ခုပြိုင်ပေါ်လားလူကျင်တဲ့စိတ်လေးပေါ်တဲ့ချိန်မှာဉာဏ်မပေါ်ဘူးအဲ့ဒီဉာဏ်ကဟောဒီစိတ်ကိုအကဲခတ်ဖို့တဲ့မိမိတို့ကိုယ်စိတ်ကိုယ်ခဲကြတာဝိပဿနာဆိုတော့ဝိပဿနာဉာဏ်ကလည်းဥလိုက်တော့လောဘစိတ်ဆိုတဲ့အရှုခံလေးကတဲ့ပြတ်သွားတဲ့သဘောလေးနဲ့ဟောဒီဉာဏ်လေးကလည်းနေရာယူလိုက်တော့မရှိတဲ့သဘောသိတဲ့သဘောလေးပြမသွားဘူးလား။ဒါမြင့်ရှေ့စိတ်အပြည့်ကပစ္စာ။နောက်ပိုင်းနဲ့အကဲခတ်တဲ့ဉာဏ်လေးကဒီလိုပြစ္ဆေပံမှာကျိုးစားနေတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်နေမဲ့ကပ်နေတဲ့အခါမှာဒုက္ခသစ္စာပိုင်ချမ်းရင်းဟောဒီသိရဉာဏ်မက္ခသစ္စာနဲ့ကိရောယောတဏှာဥပါဒံကံဆိုတဲ့ဒုက္ခသံတရာမှာရှိသေးတဲ့အကြောင်းတရားတွေသိမသိဒီဓာကပါသစ္စာအနောက်ခန္ဓာသိမှနဲ့သိစရာများပေါ်ကြလို့ဒီလားသိမှနဲ့သိစရာမပေါ်တဲ့ခန္ဓာမရတဲ့နေရာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကိုသစ္စာနဲ့ပြောရင်သမီးရင်သိခြင်းတရားကိုသင်ခြင်းတဲ့ပုဂ္ဂိုလ်သစ္စာလေးပါးကိုစိုက်နိုင်မစိုက်နိုင်ဘူး။အဲစိုက်နိုင်အောင်တိုးစားနိုင်လို့သိခြင်းတရားကိုအမြင့်ပြတ်သင်ခြင်းပြီးတော့ဒုက္ခသိတဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်တိမျက်မှောက်ပြုနိုင်ကြတဲ့တော်တော်ကျန်တော်ကောင်းကြီးဖြစ်ကြပါလေလို့တိုက်တွန်းရင်းမယ်တရားဘက်ကိုသုံးသပ်ပါမယ်။ဗောဓိယပစ္စယဟောရဝိဒနာပုံညမင်္ဂလံပုံညပါကံတုလပံလူပမောဒံလူသရေဝကနာမညံတာကြီးပါရမီယောဇာလူဝိရုဒ္ဓိဣရန်ပုံညမင်္ဂလံဘုရားဟောကြားတရားဒေသနာများဩဝါဒကိုနာဂမတပြန်ဟောကြား၍ပမညာချင်းချံတမန်ကျိုးကိုအထုရသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးခိုင်တစဉ်ကိုပြန်ခြင်းစကိုတကုယတံဗောရိညာ၏ပစ္စယဥပနိတယာမိရ၍မုတ်ချရကြောင်းကောင်းမြတ်တော်တောက်ပန်းသည်ဟောတူစင်စစ်မတွေ့ဖြစ်ပါသည်တည်းဣရန်ပုံညပါကင်းစာဘုရားဟောကြားတရားဒေသနာများဩဝါဒကို
နာဂမတပြံဟောကြား၍ပွန်များချင်းကြံသမန်ကျို့ကိုအာတောယတိကုသိုလ်ပုံညမင်္ဂလာဤပုဗ္ဗကနိတာရကိုလီသရေဝကကဗမန္နိတမယဝိနေမသတ္တဝန္တမန္တမယတို့သည်သူလပန်တူဆွလန်းကြီးမြေဝါဘမွန်စီတို့တက်တဲ့တို့ပီတိငွေစိတ်မဆောင်လျက်အိဋ္ဌာယုံတွေ့ထုလို့မို့ဤနုကိုပိုင်းနိုင်ကြပါုံတည်းသူလတ္တာကိုစီကိုစီလိုညီလန်အားလုံးမြတ်တို့ဘုံပြည့်၍ပမတန်တူကိုစိတ်နှပြလိုရေးဆန်းနဲ့ပြေကားကျေမောင်းနဲ့နိုင်ကြပါုံတည်းဘာပမတန်တူလူပြေရမကနတ်ဒီမှာဆက်သွဲလျက်အထက်နေဒီမှာရှင်းလို့မဖြတ်တဲ့ကဘာတော်အောင်တတောင်ကျလန်တောက်ပြင်းလင်းဝမ်းမြဝမ်းတဒနာသုခာသာပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိတ်သိသွန်နိုင်ကြပါစေကုန်တည်းသာပြီးတော့တည်ခြင်းတရားကိုမပြတ်မလတ်ဆင်ခြင်လို့အကျိုးတရားတွေကိုလည်းကောင်းစွာရရှိပြီးအပေတကားပိတ်လို့ဒုက္ခတင်ဒုက္ခနည်းနဲ့နိဗ္ဗာန်ကိုလည်းဒီဘဝဒီခန္ဓာမဆုံးမီမှာပဲလွယ်ကူခြင်းများစွာနဲ့မျက်မှောက်ပြုရယူနိုင်ကြတဲ့အတွက်ကျွန်တော်ကောင်းကြီးဖြစ်ကြပါစေ။ဒီလိုချိန်တိုင်းချိန်တိုင်းမှာတစ်ဖြည်းဖြည်းနဲ့ကုန်ဆုံးလာပြီးဖြစ်တဲ့အတွက်စက္ကန့်ကလည်းတူလာခန္ဓာကိုယ်ရဲ့တည်ခြင်းကလည်းနှီးလာပြီးဖြစ်လို့မမေ့မလျော့မတော့မစားဘဲနဲ့အမှုရာတိုင်းမှာအချင်းကြီးကိုဖြုံးပြီးတော့မနေဘဲနဲ့ကြိုးစားရှင်းချင်အားထုတ်နေကြပါ